တော့ဒီလားဆံလင်းစင်းနေအတော့ကျွန်တော်ဆန်းကျွန်တော်များဤအဲ့ပင်နဲ့လူမျိုးအတွက်ဂျင်တိတ်စာဂျင်ကျွေတိတ်စာဆိုခေါ့အဲ့ဆိုပြန်လာကလေးကျွန်တော်ကျမသည်အဲ့ပင်နဲ့လူမျိုးအတွက်ဝေဝါဂျင်ကျွေစာဝေဝါဂျင်စာတိတ်စာပြုပါသည်တိုင်းပင်နဲ့လူမျိုးအတွက်အသက်ပိကသောတောင်းဆောင်များလားရေဘုံများဤအဒီတိတ်စာကိုအဒိဋ္ဌံပြုပါသည်အထမပိရသောတာဝနာဝတ္တရာများကိုရေရေဝဝကြည်ပွားစွာဆန်းဆောင်ပါမည်ဘာတိုင်းပင်ငါလူမျိုးငါတက်မလို့အတွက်သနာကနာကိုသနာကနာကိုဒါနာမတော်ပဲဒါနာမတော်ပဲရင်းရင်းဝဝရင်းရင်းဝဝထဆောင်လာပါမည်အထမသာမပီရသောပီရသောအဒိသိပဒီသိစာများကိုပဒီသိစာများကိုဟောက်ပြခတိဟိဘကဟောက်ပြခတိဟိဘကအလွယ်ဆိုးပါသောအလွယ်ဆိုးသောဘေးဒုက္ခများနဲ့ဘေးဒုက္ခများနဲ့ကုန်ပြီပြီလျာကုန်ပြီပြီလျာစီပေါ်ရေးစီပေါ်ရေးလူမှုရေးလူမှုရေးကောင်းမဖို့အောင်ကောင်းမဖို့လူကုန်းမလားလူကုန်းမလားဘဝကိုဘဝကိုဆုံးသားပါစီဆုံးသားပါစီကျင်းတွေတိတ်ဆောက်ပါဘီကျင်းတွေတိတ်ဆောက်ပါဘီ